မြန်မာနိုင်ငံ1382ခုနှစ်တဘောင်လာပြီးကျော်
ခန္ဓာရဲ့သဘာဝခန္ဓာရဲ့ဖြစ်စဉ်ကိုကြည့်တဲ့အလုံးဟာဝိပဿနာအလုံးဖြစ်ပါတယ်ခန္ဓာရဲ့သဘာဝကိုဘာကြောင့်ကြည့်ရလဲလဲအမြင်မှရမှကြည့်ရအမြင်မှမရရင်ဘာဖြစ်မလဲအမြင်မှများတော့အမြင်မှဒိဋ္ဌိဖြစ်တာအမြင်မှဒိဋ္ဌိရှိနေရင်အပယ်လေးပါးမှမလွတ်ဘူးအပြည့်အဝအမြင်မှဒိဋ္ဌိရှိတဲ့အတွက်ကြံတဲ့ကိလေသာတွေလည်းပဲစုပြုံပြီးတော့ရောက်လာအမြင်မှပြီဆိုတဲ့အခါအဲ့ဒီနောက်မှာကိလေသာတွေကတန်းစီပြီးတော့ဝင်လာတာလောဘတွေလည်းဖြစ်ဒေါသတွေလည်းဖြစ်အိတ်တမ်းစရိယမာနစာတဲ့ကိလေသာတွေတောင်းချောင်းဝင်လာတာဘာဖြစ်လို့လဲအမှန်မမြင်လို့အမြင်မှလို့အမှန်မသိရင်ဒိဋ္ဌိဖြစ်တယ်အမှန်မသိရင်ဒိဋ္ဌိဖြစ်တယ်အဲဒါကြောင့်အမှန်သိဖို့အရေးကြီးတယ်အမှန်သိတဲ့ဉာဏ်ကိုဖို့အရေးကြီးတယ်အဲ့ဒီဉာဏ်နဲ့ကိုဖို့ရန်အတွက်ယခုစူးစမ်းကြည့်ကြခြင်းဖြစ်ပါလေအမှန်တရားစူးစမ်းတဲ့အခါမှာတပတ်တည်းတရားနာပြီးတော့ကိုသိရမယ့်အရာကိုကြည့်ရမယ့်အရာကိုကြုံပြီးတော့လေ့လာထားရတယ်နံပါတ်နဲ့ပြီးတော့မှကိုယ်တိုင်ကြည့်တယ်ကိုယ်တိုင်ကြည့်တဲ့အတွက်အကျိုးတရားမှုပဲဖြစ်တယ်နံပါတ်3ဒိဋ္ဌိစာပြိတာတဲ့တရားနာတဲ့အလုပ်ကိုညာတာပရိညာလို့ဒီလိုခေါ်တယ်တရားရှုတာကိုဘာနာပရိညာလို့ဒီလိုခေါ်တယ်ပရိညာသုံးပါအဲ့ဒီပရိညာသုံးပါနဲ့ကိလေသာဒါကြောင့်ဘုန်းကြီးတို့ပြိဿတည်းရဲ့ယခုဝိပဿနာရှုနေခြင်းသည်ပြညာသုံးပါးနဲ့ကိလေသာကိုတတ်နေတဲ့အလုပ်ပါပဲလို့အဲဒီလိုစိတ်ထဲမှာသဘောပေါက်ပြီးတော့ကိလေသာတတ်နိုင်လောက်သည်အသည်မရရင်တောင်မှအခုလိုသဘောထားလေးနဲ့ခံယူချက်ကလေးနဲ့ကြည့်တဲ့အခါကျတော့ကုသိုလ်ရတယ်ဘုရားသခင်နားထောင်တဲ့အတိတ်ပဲဖြစ်တယ်။ဘုရားရှင်ချမှတ်တဲ့လမ်းကြောင်းတိုင်းလိုက်တဲ့အတိတ်ပဲဖြစ်တယ်။ဘုရားသခင်နားထောင်တဲ့ပုဂ္ဂိုလ်များဟာဘုရားရှင်
ချမှတ်တဲ့လမ်းကြောင်းအတိုင်းလက်နေတာဖြစ်တဲ့အတွက်ဘုရောမှာအချင်းကြီးလဟတာလက်လို့ဆိုပဲဘယ်လေးပါးကိုမကြောက်အမတန်ခိနေတာလေးသူပြောလို့အမအယူနဲ့တိတ်များရင်တော့အဲဘယ်ကြောက်အောင်ပြမယ်ဒါပေမဲ့ယခုလိုဘုရားသခင်တားထောင်းပြီးတော့ဘုရားရှင်ချမှတ်ထားတဲ့လမ်းသတ်မှတ်ထားတဲ့လမ်းအတိုင်းရှောက်လှမ်းနေကြတဲ့ပုဂ္ဂိုလ်များဟာလောလောနဲ့အပဲလေးပါမကြနိုင်ပါဘူးဘုရားသခင်တော်ကလည်းအပဲလေးပါမရောက်နိုင်ဘူးလားမရောက်နိုင်တာဘာကြောင့်လဲဒီလိုမျိုးစဉ်ရှိတာပေါ့လေဘုရားသခင်တော်တောင်းတယ်ဆိုတာရိုးရိုးနားထောင်တာမဟုတ်ပဲဘုရားချမှတ်ထားတဲ့လမ်းကြောင်းတိုင်းပေါ်နေကြတာကိုအဲ့ဒီပေါ်နေတဲ့လမ်းကြောင်းကိုကသမ္မာဒိဋ္ဌိလမ်းကြောင်းသမ္မာဒိဋ္ဌိဆိုတဲ့မကင်လမ်းကြောင်းတည်သွားနေကြတာအမှန်သိတဲ့လမ်းကြောင်းတိုင်းသွားနေကြတာဖြစ်တဲ့အတွက်လမ်းကြောင်းကမှန်သိရင်ရှေ့မှာရောမှာအန္တရာယ်မတွေ့နိုင်ဘူးလမ်းမှားရင်အန္တရာယ်တွေ့တာလမ်းမှန်လို့ကတော့ဘလို့မှအန္တရာယ်မတွေ့ဘူးအပဲလေးပါးစရဲ့ကြောက်ထက်တယ်မကြတယ်တန်တာဘေးဒုပတိဘေးစရတ်လောကရဲ့အပြစ်တန်ခံရခြင်းဆိုတဲ့ဘေးတွေကလည်းပဲလုံမြောက်နိုင်တယ်ဘာဖြစ်လို့လဲကိုကဖယားချမှတ်တဲ့လမ်းစဉ်တန်လက်နေတာကိုกายกันแล้วเป็นมันเนี่ยวิสิกาแล้วเป็นมันเนี่ยมโนกันแล้วเป็นมันนี่น่ะဖြစ်တဲ့အတွက်อัตตะนิวาระเป็นกกกงาม้าดิบิဆိုတော့กกกสสวะดิกกกก็ปิดเต็มเนี่ยเป็นမျိုးก็เลยหลุดออกไปปรานิวาระเป็นตระบะริกาเนี่ยลาไปแล้วแค่อยู่ปิดเต็มเนี่ยอเนชาเปรียบเลยไม่ရှိတော့หลุดออกไปบะเปรียบတော့มันนี่น่ะလမ်းမှန်တာကာယကံနဲ့မှန်တဲ့ဝစီကံနဲ့မှန်တဲ့မနောကံနဲ့မှန်တဲ့အဲ့ဒါကြောင့်မှန်နေဖို့အတွက်အခြေခံကပါလေအတိမှန်ဖို့လိုတယ်အတိမှန်ဆိုတာသမ္မာဒိဋ္ဌိကိုပြောတာမှန်ကံနဲ့အတိတလို့ရှိထားဖို့လိုတယ်ဘုရားမသာကိုယ်ပဲစိတ်ကတဲ့ပုဂ္ဂိုလ်များအတွက်အရေးကြီးဆုံးကပါလေမှန်ကံနဲ့အတိတလို့ရှိဖို့လိုတယ်လောဘဒနာကုသရေပြုပြုအတိမမှန်ရင်တော့အပယ်လေးပါးမှာတည်းမလွတ်နိုင်တတ်လို့နိဗ္ဗာန်လည်းမရောက်နိုင်ဘူးဘလောဘတိညာကုသရေရှိရှိအတိမမှန်သေးဘူးဆိုရင်အပယ်လေးပါးမှာလည်းမလွတ်နိုင်တတ်လို့နိဗ္ဗာန်လည်းမရောက်နိုင်သေးဘူးအတိမမှန်တဲ့အတွက်ရှောက်ရမ်းတဲ့လမ်းကြောင်းမမှန်ဘူးလို့ပြောတာပေါ့အတိမမှန်တဲ့အတွက်လမ်းမှန်ကိုမလျှောက်နိုင်ဘူးဒါနကုသိုလ်ကုသတာပဲလေဒါပေမဲ့လမ်းမှန်ကိုမရောက်ဘူးဆိုရင်ရှေ့မှာကလုတ်တွေနဲ့တိတ်တွေကြောက်တွေကဘာတွေလဲတွေ့ရုံပါပဲအပ္ပလေးပါးဆိုတဲ့ကြောက်ကြီးအတ္တနိဝါဒပဲပရာနိဝါဒပဲဒါနပဲဆိုတဲ့ဆွေညာကလုတ်တွေနဲ့တော့တွေ့နေဦးမှာပဲဒီဘေးတွေမှလုတ်အောင်ကဘာရည်ရည်တဲ့အတိမှန်ကိုရည်ကြည်တယ်မကနဲ့အတိတ်တော့ရှိဖို့အရေးကြီးတယ်။အဲဒါကြောင့်ဒါနကုသိုလ်လောက်နေလဲမပြည့်စုံသေးပါဘူး။သီလကုသိုလ်လောက်နေလဲမပြည့်စုံသေးပါဘူး။တမာရီရပြီးတော့သမထလမ်းစဉ်အတိုင်းလိုက်နေရုံနဲ့လည်းမပြည့်စုံသေးပါဘူး။ပြည့်စုံတဲ့အတိတ်တခုမရသေးပါဘူး။ဒါလေးမှတ်ထားပါ။ပြည့်စုံတဲ့ဘဝတခုမရသေးပါဘူး။ပြည့်စုံတဲ့ဘောတကူရဖို့ဆိုတာကလူနေုံနဲ့လည်းပြည့်စုံတဲ့ဘောတကူရပြီလို့ပြောလို့မရဘူး။သီလစောင့်တည်နေုံနဲ့လည်းပြည့်စုံတဲ့ဘောတကူရပြီလို့ပြောလို့မရသေးဘူး။တမာရိရိယသမထဒေချင်းပရိဒီစိတ်အဋ္ဌံတွေဝင်းဘလောက်ပဲလို့လို့မှန်ကန်တဲ့အတိတ်ကိုမရသေးဘူးဆိုရင်ပြည့်စုံတဲ့ဘောကရပြီလို့မပြောနိုင်သေးဘူး။
အဲ့ဒါကြောင့်ပြည့်စုံတဲ့ဘဝတစ်ခုရအောင်ဆိုတာကမင်္ဂလာတဲ့အသည့်တစ်ခုရဖို့အရေးကြီးပါတယ်။မင်္ဂလာတဲ့အသည့်တစ်ခုရအောင်ကြိုးစားရပါလေဦးမယ်။မင်္ဂလာတဲ့အသည့်တစ်ခုဆိုတဲ့နေရာမှာအသည့်ဆိုတာကနှမျိုးရှိတယ်။အများအားဖြင့်ပြောနေတဲ့ဘုဒ္ဓအသည့်ပညာတိနဲ့ယောနခန္ဓာကိုသိတဲ့အသည့်ပညာအသည့်ဒီနှစ်ခုအတိနှစ်ခုရှိတယ်။အဲ့ဒီအတိနှစ်ခုတည်းမှာစာသင်တော့သိတယ်အတိကတော့တင်ညာသိပဲ။ဘုဒ္ဓအတိတော့ခေါ်တယ်။ယုတ်တဘာဝနံတဘာဝဒီကိုထွန်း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 သိတဲ့အတိကမှပညာသိစိတ်မှန်တဲ့အတိတော့ခေါ်တယ်ပညာသိလောက်တယ်လောကရဲ့ခက်ခဲတွေကိုဖြတ်သန်းနိုင်ပေမဲ့လို့လည်းပဲအပယ်လေးပါးဆိုတဲ့ခက်ခဲကိုတော့မဖြတ်သန်းနိုင်ပါဘူးအပယ်လေးပါးဆိုတဲ့ဘေးအတ္တနုဝါဒဘေးပရနုဝါဒဘေးဒန္တဘေးဒုက္ခိဘေးအဲ့ဒီဘေးတွေကိုဖြတ်သန်းနိုင်ဖို့ရန်ကယုတ်ဓမ္မနတ်ဓမ္မသဘာဝတရားတွေကိုသဘာဝတရားအတိုင်းသိဖို့လိုအပ်ပါလေအဲ့ဒါမှအဲ့ဒီဘေးတွေကိုကျော်လွှားနိုင်တာအဲ့ဒီဘေးတွေကိုကျော်လွှားနိုင်တာကျော်လွှားနိုင်တယ်ဆိုတာဘာနဲ့ကျော်လွှားတာလဲအတိနဲ့ကျော်လွှားတာကိုယ်ဝေးတွေ့တယ်ပဲအတိနဲ့ကျော်လွှားနိုင်တယ်နာဘေးတွေ့တယ်ပဲအတိနဲ့ကျော်လွှားနိုင်တယ်သိဘေးတွေ့တယ်ပဲအတိနဲ့ကျော်လွှားနိုင်တယ်အတိဉာဏ်ပြည့်ပြည့်ဝဝရသွားရင်တော့မောဟမနာမသေးတဲ့အစဉ်ရောက်သွားတာပေါ့တော်တော်လည်းပဲပြည့်ဝတဲ့အတိမရသေးဘူးဆိုရင်အိုဝေနာမည်တည်ပြီးတော့ရှိနေအောင်ပါပဲသောတာပန်လည်းဝနာသည်ရှိနေသေးတာပဲသက္ကရာကလည်းဝနာသည်ရှိနေသေးတာပဲအနာဂတ်လည်းဝနာသည်ရှိနေသေးတာပဲယဟန္တာကျမဝနာသည်မှလွတ်သွားတာရန်တာပုံပေါ်လွတ်တယ်ဆိုတာမှဒီဘဝအနေနဲ့လွတ်တာမဟုတ်ဘူးနောက်ဘဝကျမှလွတ်သွားတာနောက်ဘဝကျမှလွတ်သွားတာအဲဒါကြောင့်ဒီဘဝမှာတော့ဘုနာတိကရှင်နေသေးတာပဲရှင်နေရှင်ရတော့လည်းပဲအတိမပါမရှိတဲ့ပုံပေါ်နဲ့အတိရှိတဲ့ပုံပေါ်တော့မတူပါဘူးအတိမရှိတဲ့ပုံပေါ်ကအဲ့ဒီလောကဓာတ်ရဲ့ဓာတ်ကိုမခံနိုင်ဘူးအတိရှိတဲ့ပုဂ္ဂိုလ်ကလောကရယတ္တကိုခံနိုင်တယ်။အတိမရှိတဲ့ပုဂ္ဂိုလ်ကလောကရဲ့အတက်အကျလောကရဲ့လှိုင်းတဲ့ဘုရိုက်ချက်တွေကိုမခံနိုင်ဘူး။ဝါသာဇယရှိတဲ့ပဲအလုံးကဲဝါသာတတ်တယ်ဝန်နေရရှိတဲ့အလောင်းကဝန်နေဖြစ်တယ်ပါလေ။ဘာဖြစ်လို့လဲ။အတိမပြည့်စုံဘူး။အတိမပြည့်စုံရင်တော့လောကအနေနဲ့ချမ်းသာတယ်လို့ပြောပေမဲ့လို့လည်းပဲအဲ့ဒီချမ်းသာတဲ့ဓာတ်ကိုမခံနိုင်ဘူး။မခံနိုင်မှုတရားပြောတာလည်းခိရိတာတရားတွေတို့ဝန်လာတတ်ပါလေ။ဘာဖြစ်လို့လဲအတိမရှိဘူး။လူတော့ချမ်းသာရင်ချမ်းသာပစ္စည်းတော့ချမ်းသာနေချမ်းသာမယ်ဒါပေမဲ့စိတ်မချမ်းသာပါဘူးတကယ်ချမ်းသာဖို့ကလူချမ်းသာဖို့လေစိတ်ချမ်းသာဖို့ကအရေးကြီးတယ်စိတ်ချမ်းသာဖို့တရားကအတိပုံမှာမွန်တီးတယ်အတိရှိမှစိတ်ချမ်းသာအတိမရှိရင်စိတ်ချမ်းသာမှုမရနိုင်ဘူးအဲဒါကြောင့်မလို့အတိဟာအရေးကြီးတယ်အတိတလောက်အမှန်တရားအရေးကြီးတယ်အတိတလောက်ခက်ဆောင်လောကမှာပြောတာကအတိစရာကဘုဒ္ဓအတိကိုယဉ်ညုံးဖို့ရပါတယ်ဆင်ញံနှလုံးပြည့်နိုင်တဲ့အတိကိုယဉ်ညုံးတဲ့သဘောဖြစ်ပါလိမ့်မယ်ဒါပေမဲ့ကိုဘုန်းကြီးတို့ပြောနေတာကလောကုတ္တရာအတိနဲ့နှွယ်တဲ့ယုတ်နံကိုသိတဲ့အတိကိုပြောတာပါယုတ်နံကိုသိတဲ့အတိကိုသိမှအပေလေးပါးမှလည်းလည်းလုံနိုင်တယ်ဒုက္ခတိပြမှလုံနိုင်တယ်တန္တလို့ခေါ်တဲ့အပြစ်တန်အန္တရယ်မှလည်းလွတ်နိုင်တယ်အတ္တလူဝါဒဘေးလို့ခေါ်တဲ့ပါဠိချင်းဆိုတဲ့
ဆက်ဆွဲမှုပေးမှလည်းလွတ်နိုင်တယ်။ပရဏိဘာရာဘေးလို့ခေါ်တဲ့သရဝါရဲ့ဆက်ဆွဲခြင်းဆိုတဲ့ပေးမှလည်းလွတ်နိုင်တယ်။အဲ့ဒီအဓိကပါတိလေဆိုရင်အခုပြောနေတဲ့တမ္မာဒိဋ္ဌိအဓိပ္ပာယ်ဒီတော့တမ္မာဒိဋ္ဌိကိုမြတ်စွာဘုရားတကယ်ကရမကြီးကမီစီမပဋိပဒာလို့ဒီလိုခေါ်တယ်။ဒီလိုပြောတာမိစိမပဋိပဒတတကတိနာအပိတံဟုတ်တာမိစိမပဋိပဒမိစိမပဋိပဒဆရာကလောဘဖြစ်လောက်တဲ့လမ်းစဉ်နဲ့မဟုတ်ဘူးဒေါသဖြစ်လောက်တဲ့လမ်းစဉ်နဲ့မဟုတ်ဘူးလောဘအစောဒေါသအစောနှစ်ခုဘယ်ဆုံးကောမှမဖြစ်စေနိုင်တဲ့ဘယ်ဆုံးကောမှမရောက်စေနိုင်တဲ့လမ်းစဉ်အဲ့ဒါကိုမစ္စိမပဋိပဒလမ်းစဉ်လောဘအဆုံးပဲလည်းမရောက်ဘူးဒေါသအဆုံးပဲလည်းမရောက်ဘူးအဲ့ဒီလမ်းစဉ်ကမှလည်းတမ္မာဒိဋ္ဌိစတဲ့လမ်းစဉ်ပဲအဲ့ဒီတမ္မာဒိဋ္ဌိအသိမရှိဘူးဆိုရင်လောကဓမ္မရှိရတဲ့ပုဂ္ဂိုလ်တွေဟာလောဘအဆုံးပဲလည်းရောက်ချင်ရသွားတဲ့ဒေါသအဆုံးပဲလည်းရောက်ချင်ရသွားတဲ့လောဘအဆုံးမရောက်သွားရင်လည်းအမှားတွေပြုလုပ်တတ်ပါလေ။ဒေါသအဆုံးမရောက်သွားရင်လည်းအမှားတွေပြုလုပ်တတ်ပါလေ။လောဘအဆုံးပဲလည်းမရောက်ဒေါသအဆုံးပဲလည်းမရောက်အောင်ဘာနဲ့ထိမလဲ။ဉာဏ်နဲ့ထိရပါလေ။ဉာဏ်ဆိုတာကလည်းသမာဓိတိပါ။အမှန်တရားကျင့်တဲ့ရှင်တော်ကဉာဏ်နဲ့မောင်းတဲ့ပုဂ္ဂိုလ်။အခုခေတ်တော့ကာမောင်းတဲ့ပုဂ္ဂိုလ်လို့သဘောထားကြပါလား။အမှန်တရားကျင့်တဲ့ကာမောဓမ္မတရားဟာလမ်းဘယ်ဘက်ကိုလဲကာဆွဲမတော့လမ်းရဲ့လက်ရာဘက်ကိုလဲကာဆွဲမတော့ထိုင်နေတယ်။မကျွမ်းကျင်တဲ့ပုဂ္ဂိုလ်ကတော့ဘယ်ဘက်ကိုလဲဆွဲကျင်ဆွဲတော့မှာပဲ။ညာဘက်ကိုလဲဆွဲကျင်ဆွဲတော့မှာပဲ။ဘုံရင်တည်ရင်မကျွမ်းကျင်ဘက်ကိုကျွမ်းကျင်တဲ့ကာမောဓမ္မဟာလမ်းရဲ့ဘယ်ဘက်ကိုလဲရိမ့်မတော့လမ်းရဲ့ညာဘက်ကိုလဲရမ်းမတော့အလဲတက်တဲ့ကားလမ်းရဲ့အလဲတက်တဲ့ကနေပြောမှသူမောင်းနိုင်တယ်။ဒါကြောင့်ကျင်တဲ့ကောင်းမှန်မှာဟိုထုတ်တီတော်မဖြစ်ဘူးဘုကုတိကောင်းမဖြစ်ဘူးတက်တယ်ပဲသူမောင်းနိုင်တယ်။တက်တယ်မောင်းနိုင်တဲ့စာရည်သူပါရှိတယ်အဲ့ဒီလိုတဲ့တဲ့မောင်းခြင်းကိုမြစ်စီမှာပရိပလာလို့ခေါ်တယ်။လမ်းရဲ့ဘက်ကိုလည်းရောက်သွားဘူး၊လမ်းရဲ့ညာဘက်ကိုလည်းရောက်သွားဘူး။ဒါတဲ့တဲ့ဒီပဲသူမောင်းတယ်။ဒါမြစ်စီမှာပရိပလာ။အဲ့ဒီလိုပဲလောဘဆုံးမလည်းမရောက်စေဘူး၊ဒေါသဆုံးမလည်းမရောက်စေဘူး။လောဘဖြစ်စရာအာယုန်နဲ့တွေ့လဲလောဘမဖြစ်ဘူး။ဒေါသဖြစ်စရာအာယုန်နဲ့တွေ့လဲဒေါသမဖြစ်ဘူး။ဒါကကလောဘဖြစ်စရာအာယုန်နဲ့တွေ့တတ်တာပေါ့။တရားစီရတဲ့ပစ္စယနှိမ့်သက်စရာအယုံနဲ့တွေ့တတ်တာပေါ့ဒါပေမဲ့တရားမှုတမမှုနှိမ့်သက်မှုမဖြစ်ဘူးမဖြစ်အောင်ဘာလုပ်လဲတမ္မာဒိဋ္ဌိဆိုတဲ့ဉာဏ်နဲ့ထိန်းထားတယ်တခါတခါစိတ်ဆင်းရဲစရာတွေတွေ့ရင်ဒေါသဖြစ်တတ်တာပေါ့ဒေါသအဆုံးကိုရောက်သွားတတ်တာပေါ့အဲ့ဒီလိုရောက်သွားတတ်တဲ့အခါမျိုးမှာလည်းပဲဒေါသမဖြစ်ဘူးစိတ်ဆင်းရဲမှုမဖြစ်ဘူးမဖြစ်အောင်ဘာလုပ်လဲဉာဏ်နဲ့ထိန်းထားအသိလေးနဲ့ထင်ထားတယ်အသိလေးနဲ့ထင်ထားတဲ့အတွက်လောဘဖြစ်စရာအယုံနဲ့တွေ့လဲလောဘမဖြစ်ဘူးဒေါသဖြစ်စရာအယုံနဲ့တွေ့လဲဒေါသမဖြစ်ဘူးအဲဒီလိုအစွန်းတစ်ဖက်ကိုရှောင်ပြီးတော့အလဲတဲ့တောင်းနိုင်တဲ့အကျင့်ကိုပွားတဲ့အကျင့်ကိုမြစ်စိမပြိပရာအကျင့်အလေးလိုခေါ်တယ်။မြစီမပရိပဒအလေးတက်တဲ့အခြင်းနဲ့အလေးတက်တဲ့အခြင်းအဲ့တော့ဘုန်းကြီးပရိသတ်တွေကကိုမြတ်စွာဘုရားသခင်ဗြဟ္မဏကြီးဟောထားတဲ့ဓမ္မစကပေါတနာသုတ်တံမှာဟောထားတဲ့မြစီမပရိပဒဆိုတဲ့အခြင်းကိုယနေ့ကျင့်နေကြတာဖြစ်တဲ့အတွက်လောဘမဖြစ်အောင်လည်းကာကွယ်လို့ရတယ်ဒေါသမဖြစ်အောင်လည်းကာကွယ်လို့ရတယ်
အဲ့လိုကာကွယ်တဲ့အကျင့်ဟာမြေစီမှာပြည်ပြာအကျင့်အဲ့ဒီအကျင့်တည်းမှာနံပါတ်1ကသမ္မာဒိဋ္ဌိမှတ်တမ်းနဲ့အတိမှတ်တမ်းနဲ့အတိဒါရကဒုတိယကသမ္မာသင်္ကပ္ပမှတ်တမ်းနဲ့အတွေ့သမ္မာဒိဋ္ဌိမှတ်တမ်းနဲ့အတိသမ္မာသင်္ကပ္ပမှတ်တမ်းနဲ့အတွေ့မှတ်တမ်းနဲ့စဉ်းကျင်မှုမှတ်တမ်းနဲ့နှလုံးသွင်းမှုဒါရေးကြည့်ရမယ်ပညာမဂ္ဂင်၅ပါးလို့ခေါ်ရဲအဲ့ဒီပညာမဂ္ဂင်၅ပါးကအဓိကပါပဲကျန်တာတွေကတော့ပညာမဂ္ဂင်၅ပါးဖြစ်အောင်နောက်ကနေပြီးတော့ယန္တာတဲ့သဘောပါတယ်သူတို့မပါလည်းမပြီးဘူးပေါ့လေသူတို့လည်းလည်းမပြီးပါဘူးသူတို့ကြည်လည်းမပြီးပါဘူးသူတို့ကြည်လည်းမပြည့်စုံပါဘူးသူတို့မပါပဲနဲ့လည်းပဲပညာမဂ္ဂင်ဖြစ်ဖို့ဘလုံးမမဖြစ်နိုင်ပါဘူးအဲ့ဒါကြောင့်မလို့အဓိကကပညာမဂ္ဂင်၅ပါးကအဓိကလို့မှတ်ပါသမာဓိတိနဲ့သမာသင်္ကပ္ပအဲ့ဒီတော့ကိုယ်တည်သာလျှင်မိစိမပရိပဒအကျင့်မှာဥဆောင်နေတယ်အဲ့ဒီတော့ကိုယ်ကပဲဥဆောင်ပြီးတော့လွတ်လွတ်သွားတယ်လို့ဒီလိုမှတ်ပါအဲ့ဒီတော့ဘုန်းကြီးတို့ယောဂီများသည်အဓိကကသမာဓိတိသမာသင်္ကပ္ပဖြစ်ဖို့ပါပဲဒါအဓိကပါပဲနော်ကောင်းပြီဒါဖြင့်အခုဝိပဿနာကျင့်စဉ်ကိုကျင့်နေတဲ့ပုဂ္ဂိုလ်များမေစီမလာမေစီမပရိပရာကျင့်ကိုကျင့်နေတဲ့ပုဂ္ဂိုလ်များသည်အဓိကဘာကိုတရားရမှာလဲသမ္မာဒိဋ္ဌိနဲ့သမ္မာသင်္ကပ္ပဖြစ်ဖို့တရားရမှာလဲသမ္မာဒိဋ္ဌိဖြစ်နေရမယ်သမ္မာသင်္ကပ္ပဖြစ်နေရကျန်တာကတော့အရာပေါ့လေတတိလင်္ကိဏာသာတို့ဝိရိယနဲ့မြင့်နေပိဒါသာတို့သမာဓိနဲ့ဆွတ်ဆွတ်ဆိုက်ဆိုက်ဖြစ်နေတာတို့ဒါတွေကတော့အရာသဘောပေါ့အခြေခံသဘောပေါ့အဓိကကသမာဓိတိနဲ့သမာသင်္ကပ္ပဒီတော့သမာသင်္ကပ္ပသရပါလေစင်ကျင်တဲ့အပိုင်းတွေးတော်တဲ့အပိုင်အာယုဇီကိုရောက်တင်မိတဲ့အပိုင်းပဲအာယုံလည်းမိတော့ယုံနာအာယုံတခါတခါယုံသိအားလေးကလေးတွေကိုယ်စိတ်တော့ပျောက်နတ်တရားကလေးတွေပျောက်ပျောက်နေတဲ့ဆိုတော့မဖြစ်တာတော့ဘာဖြစ်လို့တော့ကိုယ်ကသိနေတာကပုဂ္ဂိုလ်တတ္တဝါငါလို့သိပုဂ္ဂိုလ်ပဲတတ္တဝါပဲငါပဲယောက်ျားမိန်းမတို့ပေါင်းကချိလက်ဒီဒီကလေးတွေပဲကိုယ်မှရှိတယ်အဲ့ဒီတော့ကိုယ်သိနေတာကပုဂ္ဂိုလ်တတ္တဝါကိုယ်သိနေတာကဒီပေါ်မှာချိလက်ဆိုတော့ယုတ်ဆိုတဲ့အတိနာဆိုတဲ့အတိမရှိယုတ်ရည်နဲ့ပြောင်းခန္ဓာကိုယ်ကပြောင်းတော့မဟုတ်ဘူးကိုယ်အတိကျမှပြောင်းတယ်ကိုယ်သိနေတဲ့အတိကျမှယုတ်ရည်နဲ့ပြောင်းယုတ်လည်းမရှိဘူးနာလည်းမရှိဘူးယုတ်လည်းမတွေ့ဘူးနာလည်းမတွေ့ဘူးယုတ်ကလည်းမစင်နေမှမတွေ့ဘူးနာကလည်းမစင်နေမှမတွေ့ဘူးရှင်းဘလောက်ပဲကြီးကြီးနေနေကိုထိုင်ကြည့်ပေမဲ့ယုတ်ကမတွေ့ဘူးနာကမတွေ့ဘူးဒီလိုဖြစ်နေတာကိုပြောင်းပြောင်းအဲ့ဒီတော့ပြောင်းနေတဲ့အတွက်အဲ့ဒီယုံနဲ့ဆိုတဲ့အာယုံစီကိုရောက်ဘလုကတင်ပေးလဲဝိတက်ဆိုတဲ့သမ္မာသင်္ကပ္ပတရားကလေးကတင်ပေးလိုက်တာ။ဟောဒီမှာယုံတရားဟောတာနန္တရားမင်းတည်တည်ချာချာကြည့်ဆိုတဲ့အတိတ်ပဲမျိုးနဲ့သမ္မာသင်္ကပ္ပဆိုတဲ့ဝိတက်ကဝိတက်ကစိတ္တိကတင်ပေးလိုက်တာ။အမှန်တကယ်ပါတဲ့ဝိတ္တကစတဲ့ကိလေသာတင်ပြလိုက်တဲ့အတွက်ညံ့ပြပြလိုက်တဲ့အတွက်ဘိညုပရိသတ်တို့ရဲ့တတိတရားကလေးဟာပရိသတ်ရမှန်ပြီးသွားတယ်တတိကပေါ်လာတဲ့သဘောဝတရားကလေးကိုသိလိုက်တာတတိအဲ့ဒီလိုသိဖို့ရတဲ့ဘေးကနေပြီးတော့တွန့်တင်ပြလိုက်တာကဝိတ္တကစတဲ့လို့ခေါ်တဲ့တမ္မာသင်္ကပ္ပကတွန့်တင်တနည်းအားဖြင့်ဖိုင်တော့ပြိတ္တတွေရှုရမယ်အရှုခံဖြစ်တဲ့ယုတ်တရားနတ်တရားအဲ့ဒီယုတ်တရားနတ်တရားကိုမသိသိအောင်မမြင်မြင်အောင်ဝိတ္တကစတိတေကတင်ပြလိုက်တာညမလည်းပြောလိုက်တာတွေးပြလိုက်တာပေါ့လေညမလည်းပြောလိုက်တာနော်ဒါအတိအကျကြီးဘောက်ပါဘို့တင်ပြလိုက်တာပေါ့တင်ပြလိုက်တာတင်ပြလိုက်တဲ့အတွက်ဝိတ္တကစတိတေကတင်ပြလိုက်တဲ့အတွက်ယုတ်တရားနဲ့တရားတွေကိုတတိထားမိသွားတယ်အဲ့ဒီလိုတတိထားမိသွားတဲ့အခါကျတော့မတတိတရားကလေးနဲ့ဟောတာယုတ်တရားပဲဒါနတရားပဲလို့
အဲ့လိုသိသွားတယ်အဲ့လိုသိသွားတဲ့အခါကျတော့မလွတ်တမ်းကြည့်လိုက်တယ်မလွတ်တမ်းကြည့်လိုက်တော့ကြည့်ကစားတော့မှာတတိပေါ့နောက်ပိုင်းဘေးကအာယုံလေးတွေမပါတော့ဘဲနဲ့ဘေးကအာယုံလေးတွေကိုမမြင်တော့ဘဲနဲ့ယုတ်ဆိုတဲ့အာယုံနာဆိုတဲ့အာယုံပဲမြင်တော့တယ်တခြားအာယုံတွေမမြင်တော့ဘူးဆိုတော့အဲ့ဒါကြတော့တာမတမာတိလို့ခေါ်တာပေါ့ပရမဝိတကဆိုတဲ့တာမသင်္ကပ္ပစေတေကတင်ပြလိုက်တယ်အရှိုကံအရှိုကံတဲ့ယုတ်နာခန္ဓာရှိတဲ့လမ်းကြောင်းစီတို့တင်ပြလိုက်တာဘယ်လိုကတင်ပြလိုက်လဲဝိတကလို့ခေါ်တယ်တာမသင်္ကပ္ပစေတေကလေးကတင်ပြလိုက်တာရမလည်းကလိုက်တော့တွေးပြလိုက်တာပေါ့လေနော်တွေးပြလိုက်တာကိုရှိုမဲ့ရှိုမတရားကလေးတွေဘယ်လိုရှိသလဲဘယ်လိုရှိသလဲဘယ်လိုရှိသလဲဆိုတာကိုစေတကနေပြီးတော့တွေးကြည့်တဲ့သဘောဒီလိုပါပဲအဲ့ဒီလိုတွေးပြလိုက်တဲ့သဘောကိုတင်ပြလိုက်တယ်လို့ဒီလိုပြောလိုက်တာဘယ်လိုကတင်ပြလိုက်လဲတမ္မသင်္ကပ္ပလို့ခေါ်တဲ့ဝိတ္တကစေတကလေးကတင်ပြလိုက်တာအဲ့ဒီလိုတင်ပြလိုက်တဲ့အခါကျတော့ဘာဖြစ်လဲအဲ့ဒီအာယုံလေးကိုတိသွားတယ်တိထားမိအဲ့ဒီတော့တတိထားမိသွားတာကတတိသမ္မာတတိပေါ့နော်အမှန်တတိစောစောကပြင်မထားမိဘူးစောစောကအရှုမတရားသည်ဘယ်စီနေမှမသိဘူးဒီလိုရှိတာအရှုမတရားဘယ်စီနေမှမသိဘူးဘယ်စီနေမှမသိတဲ့အရှုမတရားကိုဘယ်စီမှာအရှုမတရားရှိတယ်လို့သိအောင်သမ္မာသင်္ကပ္ပဆိုတဲ့ဝိတ္တကစတဲ့ကတင်ပြလိုက်တာလမ်းကြောင်းကိုတင်ပြလိုက်တာအရှုကရှိတဲ့လမ်းကြောင်းဘောကိုသမသင်္ကပ္ပကတင်ပြလိုက်တာ။အဲ့ဒါကိုတင်ပြလိုက်တော့မှအရှုပါကလေးကိုတွေ့သွားတယ်၊သတိထားမိသွားတယ်။အဟုတ်သားပဲ။ဒါရိကရုပ်ပဲ၊ဒါရိကနာမဲ၊ဒါရိကခန္ဓာ၊ဒါရိကသဘာဝတရားအဲ့ဒါကိုသိသွားတာ၊သတိထားမိသွားတာ။သမ္မာတတိသမထရီနဲ့သတိထားမိသွားတဲ့အခါကျတော့မှသမ္မာသမာဓိနဲ့အဲ့ဒီအရှုပ္ပတရားကလေးကိုဖန်ယူဆောက်ကိုင်းပြီးတော့ထားလိုက်တာဒီမင်းခြားတစ်ပါးသောအာယုံလေးလုံးဝမပေါ်ဘူးအရှုပ္ပကဖြစ်တဲ့ယုတ်နာခန္ဓာမှတပါခြားတစ်ပါးသောအာယုံလေးစီကိုလုံးဝမရောက်သမ္မာသမာဓိနဲ့ဖန်ယူဆောက်ကိုင်းထားလိုက်တာအဲ့ဒီလိုဆောက်ကိုင်းပြီးတဲ့အခါကျတော့ဘယ်လိုနဲ့ကြည့်လဲသမ္မာဒိဋ္ဌိနဲ့ကြည့်လိုက်အဲ့ဒီနေရာတခွချင်းတခွချင်းပြောလို့လား20သောင်းစဉ်၄စဉ်ပြောနေရပြီပဲလို့လည်းပဲတမ္မသင်္ကပ္ပဆိုတဲ့ဝိတက္ကစတသိဉ္စနဲ့တမ္မာတတိတမ္မာသမာဓိတမ္မာဝါယမတို့နဲ့ကအတူတူပေါင်းပြီးတော့ဖြစ်နေတာဆလုံးရင်းကတော့အရှုပ်ကဖြစ်တဲ့အာယုံကိုသိဖို့ရန်အတွက်အားလုံးဝိုင်းပြီးတော့ကြိုးပမ်းလိုက်တာအဲ့ဒီတော့ဘုရားတရားတွေလည်းယနေ့သမာဓိတည်းဆိုတဲ့အမှန်တည်းကိုဖြစ်အောင်သမာဓိတည်းဆိုတဲ့အတိတ်တလုံးရအောင်ဘာလို့မရမလဲသမာဓိကမ္မဆိုတဲ့ဝိတ္တတို့သမာဓိတည်းဆိုတဲ့တတိတို့သမာဝါယမဆိုတဲ့ဝရိယသမာသမာဓိဆိုတဲ့သမာဓိတို့အဲ့ဒီတရားတွေနဲ့ဘေဘအာယုန်လေးစီကိုဆင်းမြောက်စေပဲအရှုခံဖြစ်တဲ့ယုံနဲ့ခန္ဓာအာယုန်စီကိုတောက်ဆင်းရအောင်ကြိုးစားပြီးတော့ကြည်ပင်းနေရခြင်းဖြစ်ပါလေ။အဲဒီလိုကြည်ပင်းနေတဲ့အတွက်သဘောပေါက်သွားတဲ့အခါမှာတမ္မာဒိဋ္ဌိဖြစ်သွားတယ်။သဘောမပေါက်ခဲ့ရင်တော့တမ္မာဒိဋ္ဌိမဖြစ်သေးဘူး။တမ္မာဒိဋ္ဌိမဖြစ်သေးပေမဲ့တမ္မာသင်္ကပ္ပတို့တမ္မာဒိဋ္ဌိတို့တမ္မာသမာဓိတို့ကတော့ကျူတင်ပြီးတော့ဖြစ်နေပြီ။ဘယ်ချိန်ကျမှတမ္မာဒိဋ္ဌိဖြစ်တယ်ဆိုရင်သဘောပေါက်သွားတဲ့အချိန်ကျမှသမ္မာဒိဋ္ဌိဖြစ်ပါလေ။သမ္မာဒိဋ္ဌိဖြစ်သွားပြီဆိုရင်ကောင်းတာလိုက်ပြီ။ဘောစောစောကတော့ကိုလို့အမောယဝတို့သမ္မာဒိဋ္ဌိတို့သမ္မာသမာဓိတို့ကကိုလို့သမ္မာသင်္ကပ္ပကလည်းပဲဒါပဲရှိသေးတယ်။အပြည့်စုံတဲ့ကိုပြည့်စုံတဲ့ဘောမတ္တရာကြီးဖြစ်မလာသေးဘူး။ပြည့်စုံတဲ့ဘောမတ္တရာကြီးကဘယ်ကျမှဖြစ်သမ္မာဒိဋ္ဌိဆိုတဲ့ဥကောင်းလေးတက်ပြလိုက်တဲ့အခါကျတော့မက်ကင်းဆိုတဲ့ဘောမတ္တရာရုံလုံးပေါ်လာအဲ့ဒီရောင်တော့ပေါ်လာတဲ့အခါကျတော့မှာဘာဖြစ်တော့အမ
မှန်သိတာဟာဟုတ်သားပဲပုဂ္ဂမမဟုတ်ပဲတတ္တဝမဟုတ်ပဲနာမမဟုတ်ပဲပဲဒါယုံတရားပဲနာတန်တရားပဲလို့အဲ့ဒီတော့မှမှန်သိသွားတာအိယာကလက်လို့သလိုဖြစ်သွားတာသောတရံကဝိဇ္ဇာအဝိဇ္ဇာဆိုတဲ့တရားနဲ့အိပ်ပျော်နေကြတာအဝိဇ္ဇာဆိုတဲ့တရားနဲ့အိပ်ပျော်နေကြတာကျောင်းတော်ကိုမသိဘူးအဲ့ဒီတဲ့ပုဂ္ဂိုလ်တရားတွေအပြင်ဘက်မှာရှိတဲ့အရာတွေကိုမသိတဲ့ကဲတော့ပဲ။ဘာမှအဝိဇ္ဇာတဲ့တရားရာဖွန်လွန်ခံထားရတဲ့ပုဂ္ဂိုလ်များလာတယ်ပဲ။ယောဓမဏ္ဍမသဘာဝတရားတွေကိုဘလို့မှမသိနိုင်ဘူးဖြစ်နေတာ။အခုအဲ့ဒီလိုဖြစ်အောင်လမ်းဖွင့်ပေးလိုက်တာ။ဘလို့ဒီလမ်းဖွင့်ပေးလိုက်လဲ။သမတိကပ္ပဆိုတဲ့ပညာမဂ်ရဲ့ဝိတ္တစတ္တသိက်သမောယမသမဒိသမသမာရိဆိုတဲ့သမာရိစမက်ကင်တော်မှာသူတို့နဲ့လက်ဖွဲ့ပြီးတော့အရှုကံပြည့်တဲ့ယောနာခန္ဓာစီကိုသူတို့ကပို့ပေးလိုက်တာပို့ပေးလိုက်တော့လမ်းပေါက်သွားတာပေါ့လမ်းပေါက်သွားတာပေါ့အဲ့ဒီတော့လမ်းပေါက်သွားတဲ့အတွက်လမ်းမမားတော့အဝိဇ္ဇာကင်းသွားပြီအဝိဇ္ဇာကင်းတဲ့အတွက်မမားတော့ဘူးဒိဋ္ဌိလည်းကင်းသွားတဲ့အတွက်မမားတော့ဘူးအဝိဇ္ဇာလည်းကင်းဒိဋ္ဌိလည်းကင်းမမားတော့ဘူးမှန်ပါဘူးအဲ့လိုမှန်သွားတဲ့အခါကျတော့ကိုရှောင်းရမယ်လမ်းဒီအပယ်လေးပါးမှလွတ်နိုင်တဲ့မှန်ကန်တဲ့လမ်းကြောင်းရှောက်နေတာဖြစ်တဲ့အတွက်ဒုက္ခိမေဆိုတဲ့အပယ်ဘေးလည်းပဲမကြတော့ဘူးတဏ္ဍဘေးလို့ခေါ်တဲ့သတ္တဝါတွေရဲ့ရိုက်ပုတ်နှိမ့်ဆက်တဲ့ဘေးမှလည်းပဲလွတ်သွားပြီအတ္တနိဝါဒဘေးလို့ခေါ်တဲ့ကိုယ်ကိုယ်ကငါပါနေခြင်းဆိုပြီးတော့ဆော့ဆော့တဲ့ဘေးလမ်းဘေးမှလည်းပဲလွတ်သွားတယ်။ပရာနိဝါဒဘေးလို့ခေါ်တာသရဝါဒရဲ့ခရဲ့တင်ခြင်းဆိုတဲ့ဘေးမှလည်းပဲလွတ်သွားတယ်။ဒါရမကသိဘူး။ဟိုဝိနာဘေးတင်ဘေးမှလည်းပဲလွတ်သွားတယ်။မအိုတော့ဘူးလားမနာတော့ဘူးလားမသိတော့ဘူးလား။အဒီတိယရရောင်းတော့လည်းမအိုမနာမသိတဲ့အဆင့်တော့ဘယ်ရောက်အောင်မလဲ။မအိုမနာမသိတဲ့အဆင့်ဆိုတာယန္တာဖြစ်မှရတာကိုရတာမဖြစ်သေးရင်ဟိုရအောင်မှာပါပဲနားရအောင်မှာပါပဲသိရအောင်မှာပါပဲဒါပေမဲ့ဟိုရင်သာဟိုရမယ်နားရင်သာနားရမယ်သိရင်သာသိရမယ်ကိုယ်စိတ်ထဲမှာအတိတ်ကူရထတာဖြစ်တဲ့အတွက်အဲ့ဒီဟိုရင်သာချင်းသိချင်းဆိုတဲ့လောကဓာတ်ကိုကျော်လွှားသွားနိုင်ပြီဟိုရင်သာချင်းသိချင်းဆိုတဲ့လောကဓာတ်ကြောင့်ကိုယ်စိတ်ထဲမှာလောဘလည်းမဖြစ်တော့ဘူးဒေါသလည်းမဖြစ်တော့ဘူးဟိုညနာချင်းသိချင်းဘေးနဲ့တွေးလို့ဒေါသလည်းမဖြစ်တော့ဘူး။ဟိုညနာချင်းသိချင်းဘေးမှာလွတ်ချင်းကြောင့်လည်းပဲတဏှာမဖြစ်တော့။တာယာမှုမဖြစ်တော့။ဟိုညနာချင်းသိချင်းဘေးနဲ့တွေးလို့လည်းဒေါသဒေါမနတဆင်ဆင်းရဲမှုမဖြစ်တော့။လွတ်သွားပြီအစွန်းတစ်ဖက်လွတ်သွားပြီ။အစွန်းတစ်ဖက်လွတ်အောင်ဘလို့နဲ့ရှောင်လိုက်တာလဲ။ဉာဏ်နဲ့ရှောင်လိုက်တာ။အတိတ်ကြီးတစ်လုံးနဲ့ရှောင်လိုက်တာ။အသိရှိမှအစွန်းတစ်ဖက်လွတ်တယ်။အသိမရှိရင်အစွန်းတစ်ဖက်မလို့ပါဘူးအသိမရှိကြတဲ့ပုဂ္ဂိုလ်များရဲ့တတ္တမှာတဏှာကိလေသာဖြစ်ခြင်းဖြစ်မဖြစ်ရင်ဒေါသကိလေသာဖြစ်တယ်ကျင်နိုင်ရင်တဏှာကိလေသာဖြစ်တယ်မကျင်နိုင်ရင်ဒေါသကိလေသာဖြစ်တယ်ကျင်နိုင်ခြင်းမကျင်နိုင်ခြင်းရဲ့အလယ်မှာလို့ဒီလိုပြောလို့မရဘူးကျင်နိုင်ရင်ကျင်နိုင်မယ်မကျင်နိုင်ရင်မကျင်နိုင်ဘူးဒါပဲဒီနေ့ခုပဲရှိတယ်ကျင်နိုင်ရင်တဏှာဖြစ်မယ်မကျင်နိုင်ရင်ဒေါသဖြစ်မယ်တဏှာဖြစ်တယ်ဆိုလို့ရှိရင်တော့ဒါတဏှာဆုံးလောဘဆုံးအစံတပဲမကျင်တာဘူးဆိုရင်တော့ဒေါသဖြစ်တယ်ဒေါသဆောင်းအစံတပဲတဏှာဆောင်းဆိုရင်ကာမဒုက္ခနေကနိယောကလမ်းဒေါသဆောင်းဆိုရင်အတ္တကိတမတနိယောကလမ်းလမ်းတဲ့တခုခုတော့သွားကြောက်သွားတာပဲအဲ့ဒါဆိုမကြွတ်ကျင်တဲ့ကာမသမာမောင်းတို့ပဲဘယ်ဘက်ထိုလဲညာဘက်ထိုလဲနာမည်ထိုကြတာဖြစ်နေမှာပဲအဲ့ဒီလိုပဲသမာဓိတိအသိဉာဏ်မရှိသေးတဲ့ညာရတဏ္ဍာမအစွန်တစ်ဖက်တစ်ဖက်ဖက်တော့ရောက်သွားတာပဲတဏှာဆုံးရောင်းရောင်းမရောက်ရင်ဒေါသဆုံးပဲရောက်သွားတာပဲမြစည်းမှာပြိပလာမဖြစ်ဘူးအဲဒီကြောင့်ဒီနေ့ဘုန်းတော်ပိဋကတ်ရှင်ကအစွန်တစ်ဖက်ကိုရှောင်ပြီးတော့မြစည်းမှာပြိပတာလမ်းကိုကြိုးစားပြီးတော့ရှောင်လှမ်းနေရတာဖြစ်တဲ့အတွက်တဏှာကိလေသာဖြစ်လာတဲ့အာယုံနဲ့တွေ့ရင်လည်းပဲတဏှာမဖြစ်အောင်ထိန်းသိမ်းရမယ်။ဒေါသကိလေသာဖြစ်လာတဲ့အာယုံတွေ့ရင်လည်းဒေါသမဖြစ်အောင်ထိန်းသိမ်းရမယ်။
ဒါရေးကြည့်တာပါပဲတဏှာကိလေသာမဖြစ်အောင်ထင်နေရမယ်ဒေါသကိလေသာမဖြစ်အောင်ထင်နေရမယ်ဟာထင်နေရမယ်ဆိုတော့ထင်သိရမယ်လို့ပြောတာကလွယ်လိုက်တာတကယ်တကယ်ထင်သိဖို့ကြတော့အမှန်တန်ခက်တာပေါ့ဘာဖြစ်လို့လဲလောကမှာနေကြတဲ့ဘာကြောင့်တွေ့နေတဲ့နေရတဲ့အာယုံတွေနဲ့အတ္တလို့ကိုယ်စိတ်ချမ်းမှာဖြစ်နေတာလေကနှမျိုးပဲရှိတယ်။ဉာဏ်တာနဲ့မဉာဏ်တာဒီနှမျိုးပဲရှိတယ်။ဉာဏ်ရင်တဏှာဆုံးရောက်တယ်။မဉာဏ်ရင်ဒေါသဆုံးရောက်တယ်။အဘိလို့ဉာဏ်ချင်းမဉာဏ်ချင်းဖြစ်တာတော့တဏှာရှိလို့ဉာဏ်တယ်ဆိုတဲ့သဘောဖြစ်တာပါ။ဒေါသရှိလို့မဉာဏ်မှုဆိုတဲ့သဘောဖြစ်တာပါ။ဒီတော့ဉာဏ်ချင်းမဉာဏ်ချင်းဆိုတို့ရဲ့ဖြစ်ရာအခြေခံတော့ပါလေတဏှာနဲ့ဒေါသအဲ့ဒီတဏှာတွေဒေါသတွေဖြစ်ခြင်းအခြေခံကပါလေဒိဋ္ဌိဒိဋ္ဌိဖြစ်ခြင်းအခြေခံကပါလေအဝိဇ္ဇာဒီထဲမှာမရှိတဲ့အကြောင်းတရားတွေကနော်တခြားမှာမရှိဘူးအဲ့ဒါကြောင့်အရင်ဆုံးဘာလို့ ਆ မလဲအဝိဇ္ဇာဖြူပါဝိဇ္ဇာတို့ကမသိမှုဖြစ်စီအောင်ကြိုးစားရမယ်။လောကကြီးမှာလောကဓမ္မနေတဲ့ပုဂ္ဂိုလ်တွေလည်းပဲမသိမှုဟာတိတ်ကြောက်စရာကောင်းတယ်။မသိတဲ့ပုဂ္ဂိုလ်ရဲ့အသွင်တရားဟာအမှန်တန်ကြောက်စရာကောင်းတယ်။မသိတဲ့ပုဂ္ဂိုလ်ရဲ့ဘဝဟာအမှန်တန်ကြောက်စရာကောင်းတယ်။လောကဓမ္မနဲ့ကြောက်ဖို့ကောင်းတယ်။လောကုတ္တရာမနဲ့ကြောက်ဖို့ကောင်းတယ်။လောကုတ္တရာမနဲ့မသိဘူးဆိုရင်ဝိဇ္ဇာပဲ။ဝိဇ္ဇာရှိရင်ဒိဋ္ဌိဖြစ်တယ်။ဒိဋ္ဌိဖြစ်ရင်တဏှာရောဒေါသရောဖြစ်လာတာပဲအပယ်လေးပါးလည်းချသွားနေတာပဲအဲဒါကြောင့်မသိခြင်းဟာအမှန်တကယ်ချဖို့ကောင်းတယ်အကြောင်းလို့ဘာလို့မလဲသိအောင်လို့ဘာကိုသိယုတ်နာခန္ဓာကိုသိယုတ်နာခန္ဓာကိုသိယုတ်ကိုသိရမယ်နာမ်ကိုသိရယုတ်ကိုသိရမယ်နာမ်ကိုသိရမယ်ယုတ်ကိုသိမှနာမ်ကိုသိမှအမှန်သိလို့ယုတ်ကိုသိနံကိုသိရောနဲ့လောဘတိဒေါသတိဘာဖြစ်လို့ညင်းသွားရတာတော့ဩအရိယောအရိနာကငါမမဟုတ်ပဲငါဥစ္စာမမဟုတ်ပဲငါသက်မှမဆိုင်ပဲလေဒါယုတ်တရားနံတရားပဲငါမဟုတ်တဲ့အတွက်အရိယောတရားနံတရားနဲ့ပတ်သက်လို့ဘာမှပူစရာမလိုဘူးဒါပြတော့ငါမဟုတ်ငါပိုင်တဲ့ပစ္စည်းမဟုတ်တဲ့အတွက်လည်းပဲယုတ်တရားနံတရားဖြစ်လာလို့လေဝန္တာစရာမရှိတယ်လို့ပြတ်သွားလို့လည်းဝန္တာစရာမရှိဘူး။ဘာဖြစ်လို့လဲ။ငါပိုင်တဲ့ပစ္စည်းမှမဟုတ်ဘူး။ငါပိုင်တဲ့ပစ္စည်းဆိုရင်တော့ငါတကယ်ပိုင်တဲ့ပစ္စည်းဆိုရင်တော့ဝန္တာဝန္တာစရာမဟုတ်ဘူး။အခုကငါပိုင်တဲ့ပစ္စည်းမှမဟုတ်ပဲ။အားလုံးကအကြောင်းတိုက်လို့ကြုံဖြစ်တဲ့ပစ္စည်းတွေပဲ။ဘယုတ်ပင်နဲ့တည်းမှမှငါမပါဘယုတ်ပင်နံကိုမှမပိုင်တာမရှိဘူး။ဘယုတ်ပင်နံကမှငါလို့ပြောလို့မရဘူး။အဲ့လိုတည်သွားတာ။အဲ့လိုတည်သွားစီအတွက်ငါပိုင်ပစ္စည်းမဟုတ်ဘူးဆိုတော့ငါပိုင်ပစ္စည်းမှမဟုတ်ပဲဒီယုတ်ဒီနဲ့ဒီနဲ့ပတ်သက်လို့မာနတဲ့ထောင်လာနေစရာလိုသေးတာမလိုတော့ဘူး။ငါပိုင်ပစ္စည်းမှမဟုတ်ပဲသူတို့တွေဖြစ်ချင်းကြောင့်လည်းဝန်တာစရာမရှိဘူးငါပိုင်ပစ္စည်းမဟုတ်လို့ငါပိုင်ပစ္စည်းမဟုတ်တဲ့အတွက်အရိယုတ်တေအရိနာနေပြတ်သွားကြည့်အောင်လည်းပဲဝန်တဲ့စရာမရှိဘူးဘာဖြစ်လို့လဲငါပိုင်ပစ္စည်းမဟုတ်လို့သူတို့အနေနဲ့ပတ်သက်လို့မာနတက်နေစရာလည်းမလိုဘူးဘာဖြစ်လို့လဲငါပိုင်ပစ္စည်းမဟုတ်လို့အိတ်တံမစ္စရာတွေပေါ်နေစရာလည်းမလိုဘူးဘာဖြစ်လို့လဲငါပိုင်ပစ္စည်းမဟုတ်ဒီလိုရှင်းနေတာပဲအဲဒါကြောင့်ငါပိုင်ပစ္စည်းဆိုတဲ့အစွဲရှိလို့အဲ့ဒီအစွဲရဲ့နောက်ကျင့်တယ်ချင်းမကျင့်တယ်ချင်းတွေဖြစ်လာတယ်လိုလားချင်းမလိုလားချင်းတွေဖြစ်လာတယ်လိုလားရင်တဏှာဖြစ်တယ်မလိုလားရင်ဒေါသဖြစ်တယ်တဏှာဖြစ်တဲ့လမ်းဟာလည်းပဲမှားတယ်ဒိဋ္ဌိဖြစ်တဲ့လမ်းဟာလည်းပဲမှားတယ်လောကအနေနဲ့တော့တဏှာတို့ဒိဋ္ဌိတို့ဒေါသတို့အာကုလို့ရတယ်ဆိုပြီးတော့အဲသူတို့
ကာမငါအတွဲဒုတနောဒုတနောဖြစ်ဖို့အတွဲသရောကကိုညင်ပြီးတယ်လို့အရင်လိုထင်အောင်ထင်နေမယ်အမှန်ကတော့ဒီတရားတွေဟာလောကုတ္တရာချမ်းသာရဖို့အတွက်အမတန်အနောက်ရှက်ဖြစ်စေတတ်ပါတယ်လောကုတ္တရာချမ်းသာတယ်မကပါဘူးလောကုတ္တရာချမ်းသာကိုသာသာပေါ့လူတော့ကချမ်းသာဖို့အတွက်ကိုပဲကြည့်တယ်လူတော့ကကြီးစိတ်ချမ်းသာဖို့အတွက်ပဲဟုတ်လားပါနန်းအယုတ်ချမ်းသာဖို့အတွက်ကတော့မဟုတ်ဘူးနန္ဒရာချမ်းသာဖို့အတွက်ပြောတာပါအဲ့ဒီတော့နန္ဒရာဆိုတဲ့စိတ်ချမ်းသာဖို့ဟာပုဂ္ဂိုလ်သတ္တဝါတွေ၅ဆကင်းနေဖို့လိုတယ်ပုဂ္ဂိုလ်သတ္တဝါတွေ၅ဆကင်းနေစိတ်ဟာချမ်းသာပုဂ္ဂိုလ်သတ္တဝါတွေ၅ဆဆိုတာမှလည်းအတ္တဒိဋ္ဌိတက္ကာယဒိဋ္ဌိဒီဒိဋ္ဌိဘာကြောင့်ဖြစ်လဲအဝိဇ္ဇာကြောင့်ဖြစ်တာအဝိဇ္ဇာကြောင့်ဒိဋ္ဌိဖြစ်တယ်ဒိဋ္ဌိကြောင့်ကြံတဲ့ကိလေသာတွေဖြစ်တယ်လောဘတွေဖြစ်တယ်ဒေါသတွေဖြစ်တယ်သတ္တရားတွေဖြစ်တယ်အထူးကကအဝိဇ္ဇာကြောင့်အရာကြောင့်အဝိဇ္ဇာတရားကိုဘုရားဝိသတ်တွေကဒီတိုင်းလက်ခံထားလို့မရပါဘူးအဝိဇ္ဇာကိုဝိဇ္ဇာဉာဏ်နဲ့အသိကလေးနဲ့ဖယ်ရှားပြရမှာဖြစ်ပါတယ်ဒါကြောင့်အသိဟာအမြဲအရေးကြီးပါတယ်အသိတလုံးအခက်ဆုံးဆိုတာလိုအသည့်တရုံရဖို့လည်းအမှန်တခက်ပါတယ်။အဲ့ဒီအသည့်ရဖို့အတွက်ယနေ့ဘာလို့မလဲ။ယုတ်နံဓမ္မသဘာဝတရားတွေရဲ့ကြောင်းကျော်ဖြစ်စဉ်ကိုသိသိချာချာကြည့်လိုက်ပါ။အဲ့ဒီလိုပြောဖို့အတွက်ခုနကဘာနဲ့စားလဲ။သမာသင်္ကပ္ပဆိုတဲ့အတွေ့အလုံးအာယုံတင်ပြီးနိုင်တဲ့ဓမ္မသဘာဝလေးတစ်ခုရှိအောင်ကိန်းအောင်ကြိုးစားပေးလိုက်ပါ။အမှန်တကယ်ပါစတဲ့ဝိတက်ကစတဲ့ကလေးနဲ့တွေ့ပြီးတော့အဲ့ဒီယုတ်အဲ့ဒီနာအဲ့ဒီခန္ဓာအဲ့ဒီသဘောတရားတို့ရဲ့ဖောက်ပြောင်းမှုတွေပြောင်းလဲမှုတွေဒါလေးတွေကိုစောင့်ကြည့်တော့ကြည့်လိုက်ပါအဲ့ဒီတော့ပရမသောယုတ်နာကိုစောင့်ကြည့်ပြီးတော့ယုတ်နာရဲ့ဖြတ်တဲ့သဘောကိုမြန်စောင့်ကြည့်ပြီးတော့အဲ့ဒီယုတ်နာတွေရဲ့တုတ်ကြည့်တက်တဲ့ဖြစ်တာမှမဟုတ်ပဲပဲအကြောင်းအကျိုးဆက်သွယ်ပြီးတော့ဖြစ်နေတာပါပဲလို့ကြောင်းကျိုးဆက်သွယ်မှုနဲ့သိအောင်လည်းပဲတတိထာကြည်တတိထာကြည်နံပါတ်၄ယုံနာဖြစ်တာကိုတတိထာကြည်နံပါတ်၄ပုဂ္ဂတော်ငါမောက်တဲ့အရာတွေပါပဲလို့အဲ့ဒီလိုသိသိချာချာတတိထာကြည်နံပါတ်၃မမြဲတဲ့သဘောအနိစ္စသဘောဒုက္ခသဘောအနတ္တသဘောရှိတဲ့ကျင့်တရားကလေးတွေပါလားအနိစ္စရကအနတ္တလက္ခဏာရဲ့သောက်မှလည်းပြည့်စုံတဲ့တရားတွေပါလားလို့အရိယမြေအောင်ကျူစားပြီးတော့ကြည့်ပြီးအရိယကျူစားပြီးတော့ကြည့်တော့မယ်ဆိုလို့ရှိရင်မှတ်ကန်တဲ့အသည့်တလုံးရပါလာပါမယ်မှတ်ကန်တဲ့အသည့်တလုံးရတဲ့နည်းအများမှာအမှားသိလို့ခေါ်တဲ့အဝိဇ္ဇာသိတယ်လည်းပဲတဖြည်းဖြည်းနဲ့ကျော်သွားတာအဲ့လိုရောက်သွားတဲ့ဝိဇ္ဇာတရားတွေသိစေလို့ဒိဋ္ဌိဝိသေကိစ္စတရားတွေလည်းပဲအတူတူဖြစ်စေသွားရမယ်ဆိုရင်အတိတရားကလေးတွေကလည်းရင့်ကျက်လာပြီးအတွက်ဒိဋ္ဌိနဲ့ဝိသေကိစ္စကလေးတရားတွေကလည်းပဲဖြစ်စင်ပြီးတော့ဒီပုဂ္ဂိုလ်ဟာသောတာပတ္တိမေသောတာပတ္တိဖို့ရတော့ပါလေသောတာပတ္တိမေသောတာပတ္တိဖို့ ਨੇမကင်မဲသောတာပတိမဲသောတာပတိဖို့နဲ့သောတာပတိမဲသောတာပတိဖို့နဲ့ဝိပဿနာဉာဏ်နဲ့ဆိုတာကဘာကွာတယ်မင်းရင်အနုနဲ့အရင်မှာခေါ်ပါလေကိလေသာမပယ်တတ်ရသေးတာနဲ့ကိလေသာတပ်ပြီးတာပဲခေါ်ပါလေသောတာပတိမဲကအရင်ယောနာသဘာဝကိုသိတဲ့အတိကအနုဝိပဿနာဉာဏ်ကအနုဝိပဿနာဉာဏ်အနေနဲ့ရှုရင်ရှုရင်နဲ့သောတာပတိမဉ္ဇဏ်သောတာပတိဖို့ဉ္ဇဏ်တဆင့်တက်လာရတယ်လို့အဲဒီလိုပဲဘုန်းကြီးယောဂီတွေကလည်းပဲမိမိတို့ရဲ့ရှုမှတ်နေစေဖြစ်တဲ့ယုံနာခန္ဓာအတိမာတိယုံနာခန္ဓာတို့ရဲ့600ပြည့်တဲ့နိဗ္ဗာန်ချမ်းသာကိုမြင်နေလောက်တဲ့
မေညာဆိုတဲ့အသည့်ဟောညာဆိုတဲ့လေးတွေဧကမုတ်ချပေါ်ပေါ်လာနိုင်ပါလေအဲဒီလိုပေါ်ပေါ်လာနိုင်ဖို့ရန်အတွက်မိမိတို့သည်မလိုရမလဲပစ္စုပ္ပန်ပေါ်တဲ့ခန္ဓာကိုပစ္စုပ္ပန်ညာနဲ့ခြေပြရမှာဖြစ်ပါလေအဲဒီလိုရောင်းတဲ့ခန္ဓာပေါ်တာကိုပစ္စုပ္ပန်ညာနဲ့အမြဲမပြတ်တလဲစပ်အကဲခတ်ပြီးတော့ခြေပြရပါမယ်အဲ့လိုကဲခတ်တဲ့နေရာမှာအမြဲမပြတ်တလဲစပ်အကဲခတ်တဲ့နေရာမှာတော့ကဝိရိယတရားနဲ့လို့တဲ့တတိနဲ့လို့တဲ့တမာတိနဲ့လို့တဲ့ဒါပေမဲ့သူတို့တဲ့ပုံရင်းကြည့်တာကဘာလဲတမာသင်္ကပ္ပလို့ခေါ်တဲ့ဝေလုံးချက်လုံးကလေးတိလုံးကလေးမှန်နေဖို့လိုပါတယ်အဲ့ဒီနေရာကရှိတဲ့အတွေ့အဲ့ဒီနေရာမှာရှိတဲ့သဘောဝတရားကလေးမမှန်ဘူးဆိုလို့ရှိရင်တော့မိမိတို့ရဲ့သွားနေတဲ့လမ်းကြောင်းမှာဖြောင်းဖြောင်းတန်းတန်းဖြောင်းတန်းတဲ့လမ်းကြောင်းဖြစ်မှာမဟုတ်တဲ့အတွက်အပယ်လေးပါဆိုတဲ့ကြောင်းထက်လေးကြာနေတဲ့တဏ္ဍာပဲလို့ခေါ်တဲ့ဆုံးကြောင်းတွေကြာနေတဲ့အတ္တလို့ဝါဒပြီးပရဏိဝါဒပဲလို့ခေါ်တဲ့ကျင်းတို့ခြောက်တို့လည်းကြာနေတယ်အဲဒါကြောင့်မင်းစီမှာပြိပလာလမ်းစဉ်ဒီကုသောမှန်ကန်တဲ့လမ်းအလဲတက်တဲ့လမ်းလောဘသောဒေါသစံကိုမရောက်စေတဲ့အလဲတက်တဲ့ရှုံမှတ်တဲ့လမ်းကြောင်းမင်းစီမှာပြိပလာလမ်းကြောင်းအတိုင်းရှုံမှတ်သောတာပေါ်ပြသွားကြမယ်ဆိုရင်အပယ်လေးပါးမှလွတ်ပြီးတော့နိဗ္ဗာန်ချမ်းသာရောက်နေတာဖြစ်တဲ့အတွက်မင်းစီမှာပြိပလာလမ်းကြောင်းအတိုင်းပဲကြိုးကြိုးစားစားနဲ့ရှောက်လှမ်းပြီးတော့မိမိတို့ရဲ့ကျင့်ရမယ်ကျင့်စဉ်တွေကိုကြိုကြိုစားစားကျင့်ကြံကြိုးအားထုတ်ကြပါလို့တိုက်တွန်းရင်းခရတော်ပါတော်ခေါ်လိုက်ကြ